Hello အားလုံးပဲမင်္ဂလာပါဒီနေ့ပြန်လဲပြီးတော့မှနှုတ်ကပတ်တော်နဲ့ပေါ့နော်ခွန်အားပေးရတဲ့ခွန်ပေးတဲ့ဖျက်ရှင်နာမှာပုံကြည့်ပါစေဒီနေ့ကျွန်မအနေငယ်အောင်မြင်သူတွေရဲ့အလေးထားများဆိုတဲ့ကောင်းစဉ်နဲ့ပေါ့နော်ဒါလေးနဲ့အလင်းပေးချင်တာဖြစ်တယ်ဆိုတော့လေဒီနေ့အောင်မြင်တယ်ဆိုတဲ့လူကဘယ်လိုလူမျိုးကိုခေါ်တာလဲပေါ့နော်အဲ့ဒါလေးကိုတစ်ချက်ဆွေးနွေးသွားရအောင်ဆိုတော့ဒီကဘာကြီးမှာအောင်မြင်ကြော်ကြတဲ့လူတွေအများကြီးရှိတယ်เนาะတပွားဖြစ် Facebook လုပ်တဲ့လူပဲဖြစ်เนาะဒီ Microsoft လုပ်တဲ့လူပဲဖြစ်ပေါ့เนาะသူတို့ဒီ business ဘိုင်းမှာပေါ့เนาะအောင်မြင်တဲ့လူတွေအများကြီးရှိတဲ့ခါမှာသူတို့တွေအောင်မြင်တဲ့သူတွေမှာသူတို့လုပ်ထားရှိတဲ့အကျင့်ရှိတယ်ပေါ့เนาะဆိုတော့တပွားဖြစ်ဒီ Facebook လုပ်တဲ့လူဆိုလို့ရှင်သူကဘာလဲကားကိုလေဟိုအကောင်းဆိုင်မစီးဘူးတဲ့เนาะသူကစီးတဲ့ကားက normal ပဲเนาะတာမန်ကားပဲသူစီးတယ်เนาะနောက်ပြီးတော့ဟလာဒီအင်ကြီးဆိုလဲသူက T-shirt တစ်ခုတည်းကိုပဲเนาะပုံစံတစ်ခုတည်းတရောင်တည်းကိုပဲသူကအဲ့လိုမျိုးပဲဝတ်တယ်တဲ့เนาะဆိုတော့ဟိုအများကြီးဝယ်ပြီးတော့เนาะအယောင်တွေရွေးချယ်ရတာအချိန်ကုန်မှာစိုးလို့တဲ့သူတို့တွေမှာလေအဲ့လိုမျိုးပေါ့เนาะအချိန်ကစသူတို့တွေဟလာ management လုပ်တတ်တယ်ပေါ့เนาะစီမံခန့်ခွဲတတ်တယ်သူတို့တွေပေါ့เนาะဆိုတော့ဒီလောကရဲ့အောင်မြင်တဲ့သူတွေမှာသူတို့တွေမှာလေသူတို့အောင်မြင်မှုကိုထောက်ပံ့တဲ့အရာတွေပေါ့နော်သူတို့ရဲ့အကျင့်တွေအမှုကျင့်လေးတွေကလေသူတို့ရဲ့အောင်မြင်မှုကိုထိမ့်သိမ်းသွားပေးတယ်ပံ့ပိုးသွားပေးတယ်ပေါ့နော်ဆိုတော့ကျမတို့ဒီလောကမှာနေတဲ့အခါမှာကျမတို့ဒီလောကရဲ့အောင်မြင်ခြင်းကိုမရခင်မှာကျမတို့ဘာလို့အရင်ရရမလဲဆိုတော့ဝိညာဉ်ပိုင်းမှာအောင်မြင်တဲ့သူတွေဖြစ်ဖို့ပထမဆုံးအနေနဲ့ကျမတို့အရေးကြီးလိုအပ်တာဖြစ်တယ်ရရှိဖို့ပေါ့နော်မိတ်ဆွေတို့အနေနဲ့ကျမတို့ဘယ်လိုပြောမလဲလူကိုပိုင်စူးစမ်းခြင်းเนาะပညာတတ်ပြီးတော့စူးစမ်းပြီးတော့အောင်မြင်ခြင်းရတာကနောက်မှเนาะပထမအဦးဆုံးကျမတို့ဟာလာဝိညာဉ်ရေးရမှာအယုံဆိုကျမတို့အောင်မြင်တော်သူတွေဖြစ်ဖို့လိုတယ်ဆိုတော့ဒီအောင်မြင်တော်သူဖြစ်ဖို့အတွက်လိုတဲ့အရာကဒီလောကလူမျိုးဟာလာအဲ့လိုမျိုးအရန်စူးစမ်းပြီးတော့မှလေเนาะပညာတွေအများကြီးသင်ပြီးတော့မှအချိန်တွေအများကြီးကုန်ပြီးတော့မှဟာလာပေးဆက်မှုတွေအများကြီးလုပ်ပြီးတော့မှအောင်မြင်ခြင်းရတာမျိုးမဟုတ်ဖ ೇನೆ သူကကြတော့ယုံကြည်ခြင်းနဲ့ယူရတာဖြစ်တယ်။တော့အရန်လွယ်တယ်ဒါပေမဲ့အဲ့အရန်လွယ်တာကိုပဲလူတွေကမယုံနိုင်ဘူးဖြစ်နေတာပေါ့နော်။ဆိုတော့နော်ဒီတိရောအခန်းကြီး9ပေါ့နော်အငယ်9ထဲမှာလဲကျမတို့သွားကြည့်ရင်နော်ဘာလဲယေရှုခရစ်တည်တဲ့နော်ဖျားသခင်ရဲ့သားတော်ဖြစ်တည်ဟုယုံကြည်တော်သူမှတပါတဲ့အဘယ်သူဒီလောကကိုအောင်နိုင်တဲ့နည်းတဲ့နော်ဆိုတော့ဒီလောကကြီးမှာအောင်မြင်မှုရဲ့အထွတ်ထိပ်ဆုံးကိုရောက်ဖို့ကယေရှုခရစ်ကဖခင်ရဲ့သားဖြစ်ပါတယ်ဆိုတာကိုကျမတို့ပထမဆုံးချက်နေတဲ့ကျမတို့ယုံကြည်ဖို့လိုတယ်เนาะအောင်မြင်မှုရရှိဖို့အတွက်ပထမဦးဆုံးခြေလှမ်းကကျမတို့ယုံကြည်ခြင်းနဲ့ယေရှုခရစ်တော်ကိုဖခင်ရဲ့သားဖြစ်ပါတယ်ကျမရဲ့ကယ်တင်ရှင်ဖြစ်ပါတယ်ဆိုတာကိုကျမတို့ကယုံကြည်တဲ့ပထမအဆင့်ကအောင်မြင်ခြင်းရဲ့ပထမဆုံးအဆင့်တစ်ခုဖြစ်တယ်เนาะဆိုတော့ဒီအဆင့်တစ်ခုမရဘဲနဲ့ဒီအဆင့်တစ်ခုမရှိဘဲနဲ့နောက်ထပ်အောင်မြင်မှုခြေလှမ်းနဲ့မိတ်ဆွေမလှမ်းနိုင်ဘူးဖြစ်တယ်နော်အဲ့လိုပြောလို့မယုံကြည်သူတွေလည်းသူတို့တွေဟာလာဘာလို့ဒါပဲလေနော်အောင်မြင်တာပဲလို့မိတ်ဆွေပြောကောင်းပြောလိုက်မယ်အော်ဟုတ်ပါတယ်ဒါပေမဲ့အဲ့ဒီအောင်မြင်ချက်ဖျားရှင်းမှာစက်မှန်သောအောင်မြင်ခြင်းမဟုတ်ဘူးဖြစ်တယ်နော်ဘာလို့လဲနော်မသက်16ထဲမှာလည်းကြည်လိုက်နော်အဲ့ဒီမှာကြည်လိုက်ရင်ဘာလဲလူဒီတဲ့စัจ java တစ်ခုလုံးကိုအကျွတ်မဲ့အစိုးရတော်လေတဲ့နော်မိမိရဲ့အသက်ဝိညာဉ်ဆုံးရှုံးရင်အဘယ်ကျေးဇူးရှိသနည်းတဲ့ကဲကြည့်လိုက်ဆိုတော့ဘလောက်ပဲအောင်မြင်မှာစัจ java တစ်ခုလုံးကိုပဲသူပိုင်နေပလေးစေအောင်နော်ဟိုလကဘာတွေသွားနိုင်ပါစေအောင်နော်တခြားဂျိုတွေမှာသွားပြီးတော့အိမ်ဆောက်နိုင်ပလေးစေအောင်နော်အဲ့ဒီအောင်မြင်ခြင်းကစက်မှန်တော့အောင်မြင်ခြင်းမဟုတ်ဘူးဆိုတာကိုဖခင်ကပြောနေတာဖြစ်တယ်ဆိုတော့ကျမတို့ဒီဖခင်ပြောတဲ့အောင်မြင်ခြင်းကိုရဖို့အတွက်ကကျမတို့အနေနဲ့ပထမဆုံးလုပ်ရမယ့်အလုပ်ကယုံကြည်ခြင်းနဲ့ယေရှုခရစ်တော်ကကျမရဲ့ကယ်တင်ပိုင်ရှင်ဖြစ်တယ်ဆိုတာကိုကျမတို့ယုံကြည်ခြင်းအဖြစ်သာလျှင်ကျမတို့အောင်မြင်ခြင်းဆိုတဲ့ပထမဆုံးခြေလှမ်းကိုကျမတို့လမ်းမှာဖြစ်တယ်။နောက်ဒုတိယခြေလှမ်းပါလဲ။နော်ဒီလောကမှာရှိတဲ့အောင်မြင်သူတွေကလှုပ်ထားရှိသလိုမျိုးပဲကျမတို့ဝိညာဉ်ရေးရမှာလဲအောင်မြင်သောသူတွေဖြစ်ဖို့အတွက်ကျမတို့ဝိညာဉ်ရေးရမှာအောင်မြင်နေတဲ့သူတွေဖြစ်ဖို့အတွက်လှုပ်ဆောင်ရမယ့်အရာအလေးအထားလေးအများကြီးရှိတယ်နော်ဒီလောကရဲ့ဘယ်လိုပြောမလဲအောင်မြင်သူတွေကလှုပ်ထားရှိတဲ့အရာတွေကျမကြည့်တဲ့အခါမှာသူတို့တွေဘာလုပ်လဲဆိုတော့သူတို့မနဲ့အစိုးရထားတဲ့နော်သူတို့မနဲ့အစိုးရထားပြီးတော့ဘာလုပ်လဲသူတို့တွေစာဖတ်တယ်တဲ့နော်သူတို့တွေလက်ကျင်ခန်းနဲ့လုပ်တယ်နော်မနဲ့အစိုးရထားပြီးတော့လက်ကျင်ခန်းလုပ်တော့ကျမဒီစတိုးဝါလုပ်တဲ့တယောက်ဆိုလို့ရှရင်ပေါ့နော်သူကမနဲ့အစိုးရထားတယ်လေလေးနိုင်တယ်ဟာနေမလေးနိုင်ထောထားပြီးဘာနေဘာလုပ်လဲကျမသူ့မေးတော့နော်
exercise လုပ်တယ်တဲ့လက်ကျင်ခန်းလုပ်တယ်ဟာလက်ကျင်ခန်းလုပ်ဖို့အတွက်ကို4နာရီထားတယ်တဲ့မနက်4နာရီเนาะဘလောက်တောင်မှသူတို့ကျမ်းပါရေးလိုက်စားလဲเนาะဆိုတော့သူတို့ရဲ့ဟာလာ lifestyle ပေါ့เนาะသူတို့ရဲ့ဘဝဒီအသက်တာရှောက်လန့်မှုမှာသူတို့တွေကဒီလိုတွေလုံမှငါတို့တွေကဟာလာအောင်မြင်တဲ့သူဖြစ်မဲ့ကျမ်းမာရေးကိုလိုက်စားရမယ်ဆိုတာမျိုးသူတို့ရဲ့ဟိုပေါ့နော်အယူဝါဒထဲမှာသူတို့ရှိတာဖြစ်တယ်ဒါပေမဲ့ယုံကြည်သူတွေမှာကြတော့ကျမတို့သူတို့လူမျိုးပဲနော်မနဲ့အစိုးရထားရမယ့်အရာအလေးတာတစ်ခုကိုနော်ကျမတို့လို့ရမှာဖြစ်တဲ့အရာတစ်ခုဘာလဲနော်ဝိညာဉ်ပိုင်းမှာအောင်မြင်တဲ့သူတွေရဲ့အသက်တာထဲမှာကျမတို့ကြည့်လိုက်ရင်သဘောအဖြစ်ပေါ့နော်ဒါဝိရဲ့အသက်တာကိုကြည့်လိုက်ဒါဝိရဲ့အသက်တာကသူကဝိညာဉ်ရမှာအောင်မြင်တဲ့သူဖြစ်တယ်။သူအောင်မြင်တဲ့အရာကသူ့မှာလှုပ်ဆောင်တဲ့သူ့ရဲ့ဟိုပါပေါ့နော်အလုံးလေးလှုပ်ထားရှိတဲ့အရာလေးတွေကျမတို့တွားကြည့်မယ်ဆိုရင် तू ကမနဲ့အစောကြီးထားပြီးဖះကိုချီးမွမ်းတဲ့သူဖြစ်တယ်နော်။နော်ဒါဆာလန်9ဗာလဲ59ထဲမှာကြည့်မယ်ဆိုလို့ရှိရင်တော့အော်ငါဝိညာဉ်စောစောနော်လို့တဲ့နော်။တယောနဲ့စောင်းတို့စောစောနိုးငါလဲစောစောနိုးမီတဲ့နော်။ထာဝရဖះကိုလူပေါင်းတို့လည်းမှာချီးမွမ်းမယ်တဲ့နော်။အဲ့လိုမျိုး तू ကမနဲ့စောထပြီးတော့ဖះကိုချီးမွမ်းတာဖြစ်တယ်။ဒါကြောင့်မလို့လေနော်ဝိညာဉ်ပိုင်းမှာကျမတို့အနေနဲ့နော်ဘယ်လိုပြောမလဲအောင်မြင်တဲ့သူဖြစ်ခြင်းနဲ့နော်လွတ်မြောက်သောသူဖြစ်ခြင်းနဲ့တာပြီးတော့ကျမတို့ဒီအောင်မြင်ခြင်းကိုဆက်လက်ထိမ့်သိမ်းဖို့အတွက်ဆိုလို့ရှိရင်မိတ်ဆွေအနေနဲ့ကမနဲ့အစိုးထပြီးတော့မှဖះနဲ့ဆုတောင်းပြီးတော့အချိန်ယူဖို့လိုတယ်ဆိုတာကိုကျွန်မခွန်အားပေးချင်တာဖြစ်တယ်နော်ခုနလောကလိုမျိုးကျွန်မစတိုဝတယောက်လိုမျိုးနော်လောကအတွက်တောင်မှ तू မနဲ့အစိုးရထားပြီး4နိုင်ထားပြီးတော့ तू ဆူတောင်းနေတဲ့နော်ဆိုတော့ကျမတို့ဝိညာဉ်ပိုင်းမှာဆက်ပြီးတော့တိုးတက်မှုပေါ့နော်ရရှိဖို့အတွက်ဝိညာဉ်ပိုင်းမှာဆက်ပြီးတော့အောင်မြင်မှုရရှိဖို့အတွက်ကမိတ်ဆွေအစောထားပြီးတော့မှဆူတောင်းတော့အလေးထားမိတ်ဆွေမှာရှိမယ်ဆိုရင်ဒါကမိတ်ဆွေရဲ့ဝိညာဉ်ရေးကိုအများကြီးပံ့ပိုးပေးတော့မှာဖြစ်တယ်နော်နောက်ဒုတိယတစ်ချက်နေရပါလဲသူတို့စာအများကြီးဖတ်တယ်လောကမှာရှိတဲ့အောင်မြင်တဲ့လူတွေကစာအများကြီးဖတ်တယ်ကျမတို့ကြတော့ဘာဖတ်ရမလဲနှုတ်ကပတ်တော့အများကြီးဖတ်ရမယ်နော်နှုတ်ကပတ်တော်နေ့တိုင်းစင်ကြရမယ်။ဘာလဲစာလံခန်းကြီးတစ်ထဲမှာလဲထာဝရဘုရားရဲ့နှုတ်ကပတ်တော်နေ့ညမပြည့်စင်ကြအောင်မိတော်သူဟာတဲ့မင်္ဂလာရှိတယ်တဲ့။နော်ဒါကြောင့်နော်ကျမတို့ဝိညာဉ်ရမှာတိုးတက်ဖို့အတွက်အလေးအထားဒုတိယအချက်အနေနဲ့ကကျမတို့နော်ကျမ်းစာကိုနေ့တိုင်းနှုတ်ကပတ်တော်ကိုနေ့တိုင်းဖတ်တော်သူတွေဖြစ်ဖို့လိုအပ်တယ်ဆိုတဲ့အရာကိုပေါ့နော်သွားတွေ့ရတာဖြစ်တယ်။နော်နောက်တတိယချက်အနေနဲ့ကဘာလဲနော်တချို့ကနော်ဘာလဲဒီလောကမှာရှိတဲ့လူတွေဒီအာယုံတစ်ခုစုဆိုင်ပြီးတော့နော်ငါဘာလုပ်မလဲနော်စီပွားရေးသမားတွေလေငါဘာလုပ်မလဲဆိုပြီးတို့ရတယ်စဉ်းစားပြီးတော့မှတို့နေလက်ရှိတယ်ပေါ့နော်ဆိုတော့အဲ့ဒီလူတွေကပဲအောင်မြင်တာလေခုအောင်မြင်တဲ့သမားတွေသွားကြည့်လိုက်နော်တို့တွေတစ်ခုခုကိုအာယုံစိုက်ပြီးတော့သူစူးစိုက်ပြီးတော့တို့နော်စဉ်းစားနေတာတို့တွေလေငါဘယ်လိုလုပ်ရင်ဘယ်ဒီ idea နော်ဘယ်လို idea ကောင်းနေရမလဲဆိုတော့တို့ပေါ့နော်စူးစိုက်ပြီးတော့မှတို့အာယုံစိုက်ပြီးတော့မှတို့ focus လုပ်လေရှိတယ်ဒီလိုမျိုးပဲကျမတို့ဝိညာဉ်ပိုင်းမှာကျမတို့ focus လုပ်ရမယ့်အရာအာယုံစိုက်ရမယ့်အရာတခုရှိတယ်အဲ့ဒါကနော်ကျမတို့ဒီနှုတ်ကပတ်တော်ဖတ်ပြီးသွားတဲ့အခါတိုင်းမှာကျမတို့ဒီနှုတ်ကပတ်တော်ကိုကျမတို့ကဟိုပါပေါ့တရားထိုင်ရမယ်ဒီနှုတ်ကပတ်တော်ကိုလေဟိုဘယ်လိုပြောမလဲဒီနှုတ်ကပတ်တော်နဲ့ဟိုပါပေါ့နော်နှုတ်ကပတ်တော်ဆင်ခြင်ပြီးတော့မှဒီနှုတ်ကပတ်တော်ထက်ခါရေရွတ်ပြီးတော့မှနော်အဲ့ဒါကိုစဉ်းစားမယ်နော်နှုတ်ကပတ်တော်တရားထိုင်မယ်ဆိုရင်အဲ့ဒါမှာဖရားရဲ့ဖွင့်ပြချက်တွေလာပြီเนาะဖရားရဲ့ဖွင့်ပြချက်တွေလာပြီလောကမှာရှိတဲ့လူတွေတောင်မှသူတို့အာယုံစုဆိုင်ပြီးနာပေါ့နော်အဲ့လိုမျိုး idea ရှာတဲ့အခါမှာသူတို့အကြံကောင်းတွေရတယ်လို့မျိုးပဲကျမတို့ဝိညာဉ်ပိုင်းမှာနှုတ်ကပတ်တော်ဖတ်ပြီးတာနဲ့အဲ့ဒီနှုတ်ကပတ်တော်ကျမတို့စင်ကြင်တာနဲ့နှုတ်ကပတ်တော်ကိုအာယုံစိုက်ပြီးတော့မှပြန်ပြီးတော့မှနှုတ်ကပတ်တော်ကိုဟာလာအလွတ်ကျက်ပြီးတော့မှစဉ်းစားလာတာနဲ့ဖခင်ကပြုံးဆိုပြီးတော့ကျမတို့ဝိညာဉ်ပိုင်းမှာမသိသေးတဲ့အရာတွေနော်အသက်သောအရာတွေကိုဖခင်ကဖွင့်ပြတာဖြစ်တယ်နော်ဒါကြောင့်မလို့ပိတ်ဆွေဖရားအတန်ကိုကြားချက်တချို့ဖရားအတန်ကိုမကြောက်လို့ပြောတာကအဲ့ဒါဘာမှမဟုတ်ဘူးဒီကျမတို့နှုတ်ကပတ်တော်ကိုအမြဲတမ်းတရားမထိုင်တဲ့အခါမှာဖရားအတန်မကြားရဘူးဖြစ်တယ်နော်တချို့ကဖရားကနားကနေလာစကားပြောတာလည်းရှိမယ်ဥတ္တပတဲ့နဲ့စကားပြောလာလည်းရှိမယ်ဒါပေမဲ့များသောအားဖြင့်ဖရားကနှုတ်ကပတ်တော်နဲ့စကားပြောတဲ့အခါမှာနော်ကျမတို့ကဖရားအတန်ကိုကြားချင်အောင်ကြားပြီးတော့ဘယ်လိုပြောမလဲဟာကြားချင်တယ်လို့ပြောပြီးတော့နှုတ်ကပတ်တော်ကိုကျမတို့ကဟာလာမစင်ချင်ဘူးနော်နှုတ်ကပတ်တော်ကိုကျမတို့ကအာယုံမဆိုင်ဘူးဆိုလို့ရှိရင်ဖရားအတန်ကြားဖို့ဘလို့မှမပြတ်နိုင်အောင်ပြတ်တယ်မိတ်ဆွေနော်ဒါကြောင့်မလို့ကျမတို့ဒီလောကမှာရှိတဲ့လူတွေကအာယုံစုဆိုင်မှုတစ်ခုကိုအမြဲတမ်းပြုလုပ်လျက်ရှိတယ်လို့မျိုးပဲကျမတို့ဒီနှုတ်ကပတ်တော်ကိုစူးစိုက်ပြီးတော့မှနှုတ်ကပတ်တော်ကိုအမြဲတမ်းစင်ကြင်တဲ့သူဖြစ်တယ်ဆိုရင်ဘုရားသခင်ကဝိညာဉ်ရဲ့မှာလိုအပ်တဲ့အရာအစာဟာရတွေနော် idea တွေဟဲ့နင်ဒီဝိညာဉ်ပိုင်းမှာနင်ဒီနေရာအနေအားနေနေတယ်ဒီနေရာမှာနင်ဒီလိုလုပ်ရင်နင်ကောင်းကြည့်ရမယ်ဆိုတာကို
နော်ဝိညာဉ်ပိုင်းမှာကျွဲဝါတော့အတ္တတာကျွဲဝါတော့အရာတွေနင်းအတွက်ဒီဟာကောင်းတော့အရာဖြစ်တယ်ဆိုတော့ကိုဖះကပဲ idea ပေးတော့မှာဖြစ်တယ်နော်လူတွေကလာပေးတဲ့ idea မဟုတ်ဘူးဖះကနော်ကျမတို့နှုတ်ကပတ်တော်စင်ကျင်ရင်းနဲ့ဖះက idea ပေးတော့မှာဖြစ်တယ်နော်အဲ့လိုပြောရင်းနဲ့ကျမလည်းလေဘယ်လိုပြောမလဲဖះဘုံထေရှားဖို့အတွက်ပဲနော်ဒီဟာကိုပြောတာဖြစ်တယ်ကျမလည်းအဲ့လိုမျိုးပေါ့နော်နှုတ်ကပတ်တော်ကိုစင်ကျင်လာတဲ့အခါမှာနော်ကျမဘာလို့ဖះကျမကိုပြုံးနေ2019မှာကျမဖះစကားပြောတဲ့အခါမှာနော်မြန်မာပြည်မှာလေ24နိုင်ကွန်းဆက်ဆူတောင်းကိုဖေရလုတ်ခိုင်းတာဖြစ်တယ်ကျမလေဟာလုံနိုင်မမလားပေါ့နော်ကျမလေစဉ်းစားတယ်နော်ကျမလုံနိုင်မမလားပေါ့နော်ဒါပေမဲ့လေဖေရသခင်ကနော်သူပေးလိုက်တဲ့အကြံသူပဲတအကုန်တာဝန်ယူပဲအခု24နာရီဆူတောင်းမြန်မာပြည်မှာလေ24နာရီဆူတောင်းချင်းကျမတို့ဒီ2020 January လကနေကျမတို့စပြီเนาะစတဲ့ခါမှာအခုဘယ်လောက်ရှိပြီလဲအခု8လရှိပြီเนาะကွန်ဆတ်နေ့တိုင်းနော်24နိုင်မပြတ်ဆူတောင်းခြင်းကိုကျွန်တော်တို့မြန်မာပြည်မှာစာနိုင်တာဖြစ်တယ်ကျေးဇူးတော်ကြောင့်ပေါ့နော်ဒီ idea ဘယ်ရရလဲဖျားပေးတာနော်အရင်တော့တချို့တွေလည်းမလုပ်ဘူးလားဆိုတော့လုပ်ပေမဲ့လာစတိုက်ကြီးမလုပ်ကြဘူးလေနော်အများတော့ဖြစ်အသင်းတော်တွေတခါလေကြာကိုယ်ဆက်ဆူတောင်းလုပ်ကြပါတယ်နော်ဒါပြီးဗလာ missionary တွေလည်းလုပ်ကြဒါပေမဲ့လာနဲ့ချီပြီးတော့အဲ့လိုမျိုးကြီးလုပ်တယ်ဆိုတာမရှိဘူးမြန်မာပြည်မှာဒါပေမဲ့အဲ့လိုမျိုးမရှိဘူးတဲ့အရာကိုပဲဖျားကidea လာပေးတယ်ကျမကိုလှုပ်ဆိုတော့အဲ့ဒါကျေးဇူးတော်ကြောင့်အခုเนาะရှက်လာရှိပြီလို့ရတာเนาะဒါပြီးဆက်လက်ပြီးတော့လှုပ်ဆောင်ဖို့အတွက်လည်းလုံနေတဲ့မိတ်ဆွေတို့လည်းဆူတောင်းခြင်းနဲ့ပါဝင်လို့ရတယ်ပေါ့เนาะဆိုတော့ကျမတို့အဲ့ဒါတွေကကျမတခါမှမစင်စားဘူးเนาะအဲ့ဒီအရာတွေလှုပ်ရမယ်လို့လည်းစကားတခါမှမစင်စားဘူးဒါပေမဲ့နှုတ်ကပတ်တော်ကိုဆင်ကျင်လာတဲ့အခါမှာဒါဝိရဲ့အသက်တာကိုကျွန်မသွားတွေးတဲ့အခါမှာလေအိုး24နာရီဆူတောင်းဖရားမျက်မှောက်တော်မှာနေချင်းဆိုတဲ့အရာကိုလေကျွန်မအရန်ဖြတ်သွားတယ်เนาะတအားပေါ့เนาะတောက်လောင်မှုဝိညာဉ်တော်ကကျွန်မရဲ့အသက်တာထဲမှာစကားပြောတဲ့အခါမှာเนาะအမဆရာမတယောက်ကိုကျွန်မတာဝန်ပေးပြီးတော့မှအဲဒီမှာ12ယောက်ကဆူတောင်းတာဖြစ်တယ်12ယောက်ကတနေ့ကို2နာရီစီဆူတောင်းတယ်ဆိုတော့24နာရီပေါ့เนาะကွန်ဆပ်မပြတ်တယ်လို့မျိုးအဲ့လိုမျိုးနဲ့သွားပြီးတော့မှဆူတောင်းနေကြတာဖြစ်တယ်ဆိုတော့မြန်မာပြည်အတွက်ကောင်းချီးအများကြီးခံစားရလို့ကျွန်မယုံကြည်တယ်အခုလည်းပျောက်ဆုံးသောဝိညာဉ်တွေเนาะသူတို့တွေရိတ်ပေါ့เนาะအရင်ကမရိတ်သိမ်းခဲ့ဘူးတဲ့အရာလေးတွေเนาะသူတို့ရိတ်သိမ်းရတဲ့ဟာလေးတွေကျွန်မမြင်ရတယ်เนาะဒါပြီးတော့သူတို့အသက်တာထဲမှာလွတ်မြောက်ခြင်းတွေလေเนาะသူတို့တွေဘလို့လွတ်မြောက်လေဒီဆူတောင်းခြင်းအပြင်သူတို့ဘလို့မျိုးလွတ်မြောက်ခြင်းရပါတယ်ဆိုတော့သူတို့တက်တေခန္ဓာရတယ်ကျွန်မမြင်တဲ့ခါမှာလေအတိပွင့်နဲ့အများကြီးထွက်လာတာဖြစ်တယ်เนาะဒါကြောင့်မလို့เนาะကျွန်မတို့ဒီအာယုံဖရားသခင်စီမှာဖရားရဲ့နှုတ်ကပတ်တော်မှာကျွန်မတို့အာယုံစူးစိုက်ပြီးနေတဲ့ခါမှာမတူသောအရာတွေတခါမှမစင်စားခဲ့သောအရာတွေမစင်စားဘူးသောအရာတွေကိုဖခင်ကဖွင့်ပြတာဖြစ်တယ်ဆိုတဲ့အကြောင်းကိုပေါ့နော်ကျွန်မအသက်တာအဖြစ်လဲအသက်တွေခံသွားချင်တာဖြစ်တယ်เนาะနောက်ပြီးတော့လူလောကမှာရှိတဲ့အောင်မြင်တဲ့လူတွေနဲ့အချိန်များယူတယ်ဒါပေမဲ့ကျွန်မတို့ဝိညာဉ်ပိုင်းမှာအောင်မြင်တဲ့သူဖြစ်ခြင်းနဲ့အောင်မြင်ခြင်းကိုဆက်လက်ထိမ့်သိမ့်မယ်ဆိုလို့ထိမ့်သိမ့်ဖို့ဆိုလို့ရှိရင်တော့ကျွန်မတို့ကဖျားနဲ့များအချိန်ယူဖို့လိုတယ်เนาะလူတွေနဲ့အချိန်ယူပြီးတော့အလာပါတလာပါအာလူဖုတ်နေတာထက်တော့ဖျားနဲ့စကားပြောပြီးတော့ဖျားနဲ့မိတ္တဟာရရှိသောအတ္တတာကပဲကျွန်မတို့ဝိညာဉ်ရေးရမှာအောင်မြင်ခြင်းတွေကိုအများကြီးပံ့ပိုးပေးသွားမှာဆိုတဲ့အကြောင်းကိုတခုပြောသွားချင်တာဖြစ်တယ်နောက်ဆုံးတစ်ခုအနေနဲ့ကနော်သူတို့လောကကအောင်မြင်တဲ့လူတွေကသူတို့ပန်းတိုင်တစ်ခုအများနဲ့ထားတယ်သူတို့ငါတကယ်ကိုမဖြစ်ဖြစ်အောင်လုပ်မယ်ကွာဒီ business ပေါ့နော်ဒါဒီလုပ်ငန်းတစ်ခုဒီ project တစ်ခုကိုငါအောင်မြင်ရမယ်ဆိုတော့သူတို့ပန်းတိုင်ထားတာဖြစ်တယ်နော်ဆိုတော့ကျမတို့ဒီလောကကလူတွေတောင်မှသူတို့ပန်းတိုင်ထားတယ်ဆိုရင်ကျမတို့ဝိညာဉ်ပိုင်းမှာလည်းအောင်မြင်တော့သူဖြစ်ဖို့အတွက်ကကျမတို့ပန်းတိုင်ထားဖို့လိုအပ်တာဖြစ်တယ်နော်ကျွန်တော်တို့ပန်းတိုင်ကဘာလဲဒီလောကမှာဖရားရဲ့အကြံစီတော်တိုင်းနော်ဖရားကျမတို့ကိုဒီလောကမှာအသက်ရှင်ခိုင်းတဲ့အတိုင်းပဲကျမတို့အောင်မြင်နဲ့ဖရားစီမှာအောင်မြင်ခြင်းများစွာနဲ့ပြန်နိုင်တဲ့သူတွေဖြစ်ဖို့အတွက်အဲ့ဒီပန်းတိုင်တစ်ခုကျမတို့ထားရမှာဖြစ်တယ်နော်ကျမလည်းအမြဲတမ်းဆုတောင်းတယ်ဖရားသခင်ကိုရောဒီလောကမှာကိုရောထားတဲ့အကြံစီမပြည့်စုံမချင်းတော့ကျမလည်းဖះစီပေါ့နော်မပြန်ကျင်သေးဘူးဒါပေါ့မသေးကျင်သေးဘူးပြောချင်တာမသေးကျင်သေးဘူးနော်ဒီလောကမှာဖះသခင်ထားတဲ့အကြံစီတိုင်းကျမပြည့်စုံခြင်းနဲ့နော်ကိုရောပေးတဲ့အသက်နဲ့အသက်ရှင်တာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ကိုရောရှင်ပေးတဲ့အသက်နဲ့အသက်ရှင်နဲ့နော်အဲ့တော့ကိုရောရှင်အလိုကိုပြည့်စုံဖို့အတွက်ကိုပဲဒီလောကမှာပေါ့နော်ကျွန်မအသက်ရှင်တဲ့အရာကအချင်းနဲ့မဖြစ်ချင်ဘူးဒီဖះရဲ့အလိုတော်တိုင်းကိုပြည့်စုံဖို့အတွက်ပဲကျွန်မအသက်ရှင်ခြင်းနဲ့လို့ဖះစင်မှာကျွန်မအမြဲတမ်းဒီဟာလေးကိုစူးတောင်းတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ပန်းတိုင်က
နော်ဝိငေးရမှာအမြဲတမ်းအောင်မြင်တဲ့သူတွေဖြစ်ဖို့အတွက်ပေါ့နော်အဆုံးထိတောင်အောင်မြင်တဲ့သူတွေဖြစ်ဖို့အတွက်ကျမတို့ပန်းနိုင်ထားရမှာဖြစ်တယ်နော်ဟိုဗာလဲယူဒရှက်ကာတို့လိုမျိုးလေနော်သူခက်အစကတော့ဖះကိုပဲဖះနောက်ကိုလိုက်ပြီးတော့ဒါပေမဲ့လမ်းတစ်ဝက်မှာဟာလာသက်စာမရှိဘဲနဲ့ဖះကိုအနံတော်သူဖြစ်ပြီးတော့မာနနဲ့ဆက်ဆိုင်တော်သူကဲတော့အဆုံးထိတောင်အောင်မြင်တဲ့သူမဟုတ်သွားဘဲနဲ့နော်လန်ခုလက်မှာနော်ကြာရှုံးသွားသူလိုမျိုးမဖြစ်ရလေအောင်ကျမတို့ဝိညာဉ်ပိုင်းမှာနော်ဖះနဲ့သူသွားပြီးတော့မှအောင်မြင်တော့သူကိုဆက်လက်ထိမ့်သိမ့်ပြီးတော့မှဝိညာဉ်ရမှာအောင်မြင်ပြီးတော့ဟုတ်လားဖះရှိမှလေနော်မျက်နာသားရပြီးတော့မှလေဖះရှိမှမော်ကျော်ဆိုနဲ့ရက်တည်နိုင်ဖို့အတွက်ကျမတို့အဒီပန်းတိုင်တစ်ခုအရေးကြီးဆုံးအနေနဲ့ကျမတို့ထားရမှာဖြစ်တယ်ဒါကြောင့်မလို့ဒီလောကရဲ့အောင်မြင်ခြင်းကိုမရခင်မှာတဲ့အနေနဲ့လိုအပ်သောအရာအောင်မြင်ချက်ဝိငေးရမှာတဲ့အရင်အောင်မြင်မှဒီလောကပိုင်းအောင်မြင်ချက်ဆိုတာလာမှာဖြစ်တယ်ဘာလို့လဲเนาะဒီရှင်မတဲ့6တက်မှာလည်းပြောတယ်လေနိုင်ငံတော်နဲ့ဖြောင်းမချင်းတရားကိုရှေးဥစွာရှာကြလို့တဲ့နောက်မှထိုရမြောက်ကိုပေးမယ်တဲ့ဆိုတော့ကျမတို့ဖခင်ကအရင်ရှာခိုင်းတာလောကအောင်မြင်ခြင်းကိုအရင်ရှာခိုင်းတာမဟုတ်ဘူးဗာလဲဝိညာဉ်ပိုင်းကအောင်မြင်ခြင်းကိုကျမတို့အရင်ရှာခိုင်းတာဖြစ်တယ်နော်ဆိုတော့ဒီကျမတို့ဝိညာဉ်ပိုင်းမှာအောင်မြင်ဖို့လူအောင်မြင်တဲ့လူဖြစ်ဖို့အတွက်ကယေရှုကိုပထမဆုံးအနေနဲ့ကျမတို့လက်ခံရမှာဖြစ်တယ်ယေရှုခရစ်ကဘုရားသခင်ရဲ့သားပါကျမကိုကဲတင်တဲ့လူပါဆိုတော့ကျမတို့လက်ခံမှသာလျှင်လက်မှတ်တဲ့အနေနဲ့အောင်မြင်ခြင်းစင်ကိုရသွားတာဖြစ်တယ်เนาะနောက်ဒုတိယအနေနဲ့ဗာလဲဖခင်ရဲ့နှုတ်ကပတ်တော်ကိုဆင်ခြင်ပြီးတော့ဖခင်ရဲ့နှုတ်ကပတ်နေ့တိုင်းဖတ်ပြီးတော့မနေ့စောထားပြီးတော့ဖခင်နဲ့အချိန်ယူပြီးတော့ဖခင်ရဲ့နှုတ်ကပတ်တော်ကိုအာယုံစုဆိုင်တော်သူတွေဖြစ်ဖို့လိုတယ်ဆိုတဲ့အကြောင်းကိုပေါ့เนาะဒါလေးကိုဒုတိယအနေနဲ့ပေါ့ယူစေခြင်းနဲ့တတိယအနေနဲ့ကခုနပြောသွားသလိုမျိုးပန်းတိုင်ကျမတို့ဝိညာဉ်ရမှာနော်ဖះနဲ့တွာလာဖို့ဖះလူတော်တိုင်းပြည့်စုံဖို့ပြည့်ကိုပြည့်စုံရမယ်ဆိုတဲ့ပိုင်းတိုင်းမျိုးကျမတို့ထားဖို့လိုတယ်ထိုးရကိုကျမတို့မထားဘူးဆိုလို့ရှိရင်နော်ယူရရှိခါလို့လိုမျိုးကျမတို့လန်ခုလက်မှာကျမတို့ကြာရှုံသွားနိုင်တာဖြစ်တဲ့ဒါကြောင့်နော်ဒီလောကမှာနေတဲ့အရာနေတဲ့ခါမှာဝိညာဉ်ရမှာအောင်မြင်တော်သူတွေဖြစ်ဖို့အတွက်နော်ဖះသားသမီးတွေပြီးသားဆိုတာနော်ငါကအောင်မြင်တော်သူဖြစ်တယ်ဆိုပြီးတော့နော်အောင်လံကိုလွှင့်ထူနိုင်တော်သူတွေဖြစ်ဖို့အတွက်စာတန်ရှိမှလေကျမကနော်ဖယေရှုခရစ်အားဖြင့်အောင်မြင်တဲ့သူဖြစ်တယ်ဆိုပြီးတော့အောင်လံကိုလွှင့်ထူတဲ့သူဖြစ်ဖို့ပန်းနိုင်ထားဖို့အတွက်လိုအပ်တယ်ဆိုတဲ့အရာလေးကိုပေါ့နော်မိတ်ဆွေတို့ကိုခေါ်ပေးချင်တာဖြစ်တယ်ဒါကြောင့်မိတ်ဆွေအနေနဲ့ပေါ့နော်အောင်မြင်ခြင်းလောကရဲ့အောင်မြင်ခြင်းမရခင်မှာမလုပ်ခင်မှာဝိညာဉ်ရမှာအရင်အောင်မြင်တော်သူဖြစ်ပါเนาะအဲ့ဒီဝိညာဉ်ရမှာအောင်မြင်တော်သူဖြစ်ဖို့အတွက်ကိုလည်းနီးလန့်ဖះကခုနပေးတဲ့အရာလေးတွေပေါ့เนาะကျမတို့ဝိညာဉ်ရမှာဒီလိုလုံးမှာအမြဲတမ်းအောင်မြင်မယ်အောင်မြင်တဲ့သူတွေရဲ့အလေးအထားကိုကျမတို့မလုပ်ဘူးဆိုလို့ရှိရင်ဒီရာကအများကြီးထိခိုက်သွားမှာဖြစ်တယ်ဒါကြောင့်မလို့ဒီအလေးအထားလေးတွေကိုမိတ်ဆွေတွေနဲ့ဆက်လက်ပြီးထိမ့်သိမ့်မယ်ဆိုရင်မိတ်ဆွေရဲ့ဝိညာဉ်ရအောင်မြင်ခြင်းကလည်းတည်တတ်နေမှာဖြစ်တယ်เนาะမယိမ့်မရိုင်ပဲနဲ့တနေ့ပြီးတနေ့ကြီးထွားတဲ့အတ္တကိုရောက်ရှိသွားမှာဖြစ်တယ်ဆိုတဲ့အကြောင်းကိုပေါ့နော်မိတ်ဆွေတို့ကိုခေါ်အားပေးချင်တာဖြစ်တယ်ဒါကြောင့်လွတ်စပယ်မနေဘဲနဲ့နော်ဒီဝိညာဉ်ရေးရမှာလောက်ရမယ့်အလေးအထားလေးတွေကိုမိတ်ဆွေလှုပ်မြဲလှုပ်တော်သူဖြစ်ပါလို့ဒီနှုတ်ကပတ်တော်နဲ့ခွန်အားပေးချင်တာဖြစ်တယ်ကျမလည်းဒီຢာလေးနဲ့ပဲခွန်အားယူနေတာဖြစ်တယ်ကျမလည်းဆက်လက်သွားနေစေဖြစ်တယ်ဆိုတော့ခြေတက်ရအောင်ယုံကြည်သူတွေကျမတို့ပေါ့နော်ပြည့်ရည်နေဖို့မဟုတ်ဘူးဖြစ်တယ်ကျမတို့ဒီရှင်တော်ဝိညာဉ်တော်ခေါ်ဖိတ်ပြီးတော့မှဟာလာအမြဲတမ်းဖခင်အတွက်ခြေတက်နေတဲ့သူတွေဖြစ်အောင်ပေါ့နော်ဒီအောင်မြင်တဲ့အလေးအထားလေးတွေကိုအမြဲတမ်းဆက်လက်ထိန်းသိမ်းတဲ့သူဖြစ်အောင်လို့ဒီຢာလေးနဲ့မိတ်ဆွေတို့ကိုခွန်အားပေးချင်တာဖြစ်တယ်ဒါကြောင့်တော့တာပြည့်တယောက်စီတက်တာမှလွတ်မြောက်ခြင်းရရှိကြပါစေတဲ့ရှင်တော်ဝိညာဉ်တော်ကမိတ်ဆွေတို့ကိုခွန်အားပေးပါစေနော်လုံနိုင်တဲ့အစွမ်းအားကိုလည်းပေးပါစေနော်ပြည့်ရည်စေတဲ့အရာတွေယေရှုနာမနဲ့ဖယ်ရှားတယ်เนาะတရှင်တော်ဝိညာဉ်တော်အဖြစ်ပြေဝတဲ့သူတွေဖြစ်ကြပါစေလို့ကောင်းချီးပေးပါတယ်เนาะနောက်မှပြန်တွေ့မယ်လို့အားလုံးကျေးဇူးတင်တယ်เนาะ